နိုင်ငံတော်သမ္မတအဝေးမြောင်းနိုဘလာနေ့ရက်နေ့ကဗကုမြစ်ကူတရာတန်လင်တရာအမှတ်၃တိဆောက်ရေးစီမံကိန်းလုပ်ငန်းခွင်တို့တွားရောက်ကြိရှိစစ်ဆေးခဲ့ပါတယ်နိုင်ငံတော်သမ္မတကရုံမျိုးအားနိုင်ငံတော်အတွက်အ धिक ကြကြပြီးစီးပွားရေးရာလဲအရေးပါသောမျိုးကြီးတို့ဖြစ်တာကြောင့်နိုင်ငံတော်အစိုးရအနေနဲ့ဂျိုးပန်းဆောင်ရွက်ပေးလျက်ရှိပါကြောင်းအစိုးရတရာစီမံကိန်းဖြစ်မြောက်ရေးအတွက်ကူညီခဲ့တဲ့ဂျပန်နိုင်ငံအစိုးရနဲ့ဂျပန်တန်အမကြီးပါဝင်တာဝန်ရှိသူများအားထူးကျေစုတွင်ရှိသောကိုအလေးနက်ထားပြောကြလိုပြီး တရာဂျီအားတပ်မတ်စံချိန်စံညွန့်နဲ့အညီချိန်မီပြီးစီအေအတွက်စောင့်ရွက်ကြရရင်လိုအပ်တဲ့ကိတိုတိစောက်မယ်တာဝန်ရှိပုဂ္ဂိုလ်များအိန္ဒိယပညာရှင်များရဲ့အရေးတွေးကိုဖော်ထုတ်ပြသပြီးစံနမူနာကောင်းတစ်ခုဖြစ်ကြံစည်ခဲ့တယ်လို့လည်းပြောကြားခဲ့ပါရယ်အဲဒီနောက်မှာနိုင်ငံတော်သမ္မတရုံးရဲ့အဖွဲ့အားညေငုံနိုင်တီတာကြီးတာကီတာမျိုးနဲ့တာကီတာကိစ္စတားပေးစေရဝန်တွင်တို့ရောက်ရှိလာ စယု I mean UK, ံရှင်လင်းဆောင်ခမ်းအမှာနိုင်ငံတော်အစိုးရအနေဖြင့်လက်မံဆက်သွယ်မှုနှင့်ညှိစစ်တာအပြည့်ဝရရှိရေလုံငင်းများကိုဦးစားပေးလုပ်ငန်းစဉ်နေဖြင့်ဆောင်ရွက်လျက်ရှိပါကြောင်းညှိစစ်တာပို့မှုတိုးတက်ထုတ်လုပ်လာနိုင်လာနိုင်အမျှအသုံးပြနိုင်မှုအားလည်းပို့မှုတိုးတက်များပြားလာနေသည့်ဖြင့်ဓာအားပို့မှုတိုးတက်ထုတ်လုပ်နိုင်ရေးကိုတာဝန်ရှိသူများအနေဖြင့်ချိုးတင်ပြင်ဆင်ဂျိုးပန်းဆောင်ရွက်သွားရန်လိုအပ်ပါကြောင်း လျက်စစ်တအားပြောင်းဆုံးမှုလျက်စစ်တအားယူနေများကိုလည်းမှန်တကယ်သုံးဆွဲသည့်တိုင်မှန်မှန်ကန်ကန်ရရှိစေစီမံကိန်းဆောင်ရွက်သွားရန်လိုအပ်ပါကြောင်းပြည်သူများတို့အတွက်လျက်စစ်မီးမှန်ရည်နှင့်ပြတ်တောက်မှုမရှိစေရတို့ကိုဝန်ကြီးဌာနတိုင်ဝင်ရှိသည်များအလုံးကဝိုင်းဝန်းအကြုံပန်းဆောင်ရွက်သွားရန်လိုဝဲကြောင်းမှားချားခဲ့ပါတယ် အဲဒီနောက်မှာနိုင်ငံတော်သမ္မတရုံးရဲ့အဖွဲ့အားရငွေမျိုးတော်လျှက်စစ်မီလုံလောက်စွာသုံးစွဲနိုင်ရည်အတွက်နိုင်ငံတော်သမ္မတအိမ်တည်တဲ့ရမွန်ဝေးဖြစ်ဝယ်ယူထားသောဆေးရုံဝင်းတွင်းရှိ Trailer Mounted Diesel Fuel Generator TN2500 ဒါပိဆက်နဲ့ထိန်းချုပ်ခန်းတို့ကိုကြီးရှုစစ်ဆေးခဲ့ပါတယ်